မင်္ဂလာပါဒီတစ်ခါမှာတော့ EP ရဲ့ Part 1ရဲ့အခန်း73မိနစ်လေးတွေကိုဝေမျှပေးမှာဖြစ်ပါတယ်ခင်ဗျာအပေါ်ကခေါင်းစဉ်လေးကတော့ someday someday ဆိုတာကတော့အချိန်နေပြကရိယာတွေဖြစ်ပါတယ်အဲ့တော့အောက်ကကြည့်ကြည့်လိုက်ရအောင်ပါ shikani ita shikani ita ကအချိန်ရှိတယ် shikani ita အချိန်ရှိတယ် shikani opta ကအချိန်မရှိဘူးဣတာဆိုရင်ရှိတယ်အော့ပတာဆိုရင်မရှိဘူးစီကန်နီဣတာစီကန်ဆိုတာကအချိန်ဖြစ်ပါတယ်စီကန်နီအချိန်ကဣတာရှိတယ်စီကန်နီအချိန်ကအော့ပတာဆိုတာကမရှိဘူးဒါဆိုရင်တော့မိနစ်နှလုံးရောက်သွားပါပြီနောက်တစ်ခုကယဆုကီဣတာယဆုကီဣတာကအချိန်ဆိုထားတာရှိတယ်ယဆုကီဣတာအချိန်ဆိုထားတာရှိတယ်ယဆုကီအော့ပတာစင်းဆိုထားတာမရှိဘူးဒါဆိုရင်တော့မိနစ်တစ်လုံးရရင်သူကနှလုံးရသွားမှာပဲဖြစ်ပါတယ်ခင်ဗျာဣတာရရင်အော့ပတာဣတာအော့ပတာနဲ့နှလုံးတွဲထားတာဖြစ်ပါတယ်အောက်ကအီလီမန်တာအီလီမန်တာကအလုတ်များတယ်အီလီအလုတ်ကမန်တာကများတယ်အီလီမန်တာဆိုတော့အလုတ်ကများတယ်ဆိုတော့အလုတ်များတယ်အီလီจอတာจอတာကနဲတယ်အဲ့ဒါဆိုတော့အလုတ်ပါတယ်ဗောနော်အီလီจอတာအလုတ်ပါတယ်ဘာပူတာဘာပူတာကအလုတ်လျှောက်တယ်ဘာပူတာကအလုတ်လျှောက်တယ်ဝန်ဂါဟာရာဝန်ဂါဟာရာကအားလက်တယ်ဟန်ဂါဟာရာကအားလက်တာဖြစ်ပါတယ်ဒါဆိုရင်ဒီမိနစ်ရှင်းလုံးကိုပြန်ဆိုပြပါမယ်စီကန်နီဣတာအချိန်ရှိတယ်စီကန်နီအော့ပတာအချိန်မရှိဘူးယဆုကီဣတာချိန်ဆိုထားတာရှိတယ်ယဆုကီအော့ပတာချိန်ဆိုထားတာမရှိဘူးအီလီမန်နာကအလုံများတယ်အီလီကြောတာကအလုံနေတယ်ဘာပူတာကအလုံရှုပ်တယ်ဟန်ဂါဟာရာကအားလက်တယ်ဒါဆိုရင်တော့အောက်ကမိနစ်လေးတွေကိုဆက်သွားပါမယ်ဂျေမီအစ်စတာဂျေမီအစ်စတာကစိတ်ဝင်စားဖို့ကောင်းတယ်ဂျေမီအော့ပတာကစိတ်ဝင်စားဖို့မကောင်းဘူးเจมี่อีตาก็สวนซาบ่กาวเนเจมี่ออฟตาก็สวนซาบ่มากาวบูโจตาโจตาก็กาวเนโจตาโจตาก็กาวเนกวินชานากวินชานาก็อศีปีเดกวินชานากวินชานาก็อศีปีเดดาสูยินเนาะปฐมาบายมีเนเลดิโกยาดําเมลุญวนลิมมาเลยครับญาดุริยาบายมาลาเกมาตูกามีเนเลดิทับปาดีดาဖြစ်ပါတယ်ခွန်ကုဆောဆိုတာကအဆုံးရယုံဖြစ်ပါတယ်။ခွန်ကုံဆောကအဆိုးရယုံဖြစ်ပါတယ်။အောက်ကဒူချောင်းဒူချောင်းကပြည်နယ်ယုံဒူချောင်းကပြည်နယ်ယုံရှီချောင်းကမြို့တော်ခမ်းမရှီချောင်းကမြို့တော်ခမ်းမကူချောင်းကမြို့နယ်ယုံကူချောင်းကမြို့နယ်ယုံကြောင်ရှာဆောကရဲစခန်းကြောင်ရှာဆောကရဲစခန်းမိနစ်လေးလုံးကိုပြန်ပြောပြပါမယ်။ဒူချောင်းကပြည်နယ်ယုံရှီချောင်းကမြို့တော်ခမ်းမကူချောင်းကမြို့နယ်ယုံကြောင်ရှာဆောကရဲစခန်းအဲ့ဒါပြီးရင်အောက်ကိုထပ်ကြည့်ပါမယ်ဆိုပါဆောကမိသက်ဌာနဆိုပန်းဆောကမိသက်ဌာနဖြစ်ပါတယ်အဲ့ဒီဟိုဘက်ကရှူရီကိုကွန်လီဆာမူဆိုရှူရီကိုကွန်လီဆာမူဆိုကလူဝင်မှုကြီးကြပ်ရေးဌာနဖြစ်ပါတယ်လာဝကဖြစ်ပါတယ်ရှူရီကူကွန်လီဆာမူဆိုရှူရီကူကန်ရီဆာမူဆိုလူဝင်မှုကြီးကြပ်ရေးဌာနဖြစ်ပါတယ်ဘိုကောင်ဆိုဘိုကောင်ဆိုကပြည်သူ့ကျန်းမာရေးဌာနဖြစ်ပါတယ်ဘိုကောင်ဆိုကပြည်သူ့ကျန်းမာရေးဌာနဖြစ်ပါတယ်ဂျူမင်းဆဲတော်ဂျူမင်းဆဲတော်ကရက်ကွက်ဝန်ဆောင်မှုဆန္ဒဖြစ်ပါတယ်ဂျူမင်းဆဲတော်ကရက်ကွက်ဝန်ဆောင်မှုဆန္ဒဖြစ်ပါတယ်ခင်ဗျာဒါကတော့အစိုးရယုံတွေရဲ့မိနစ်လေးတွေပဲဖြစ်ပါတယ်ခင်ဗျာဒါဆိုရင်တော့ဒုတိယပိုင်းမိနစ်လေးတွေကိုဆက်သွားပါမယ်ခေါင်းစဉ်လေးက someday someday ဆိုတာအချိန်နေပြကရိယာလေးတွေပဲဖြစ်ပါတယ်ဒါဆိုရင်အောက်ကိုဆက်ကြည့်လိုက်ရအောင်ပါပါရုတာပါရုတာကလှည့်မြန်တယ်ပါရုတာကလှည့်မြန်တယ်ခွေးစာခွေးမဲတွေတက်ကဤရုတာဤရုတာကစောတယ်ဣရုတာကစောတယ်ပါရုတာကလင်မြန်တယ်ဣရုတာကစောတယ်နုတာကနောက်ကျတယ်နုတာကနောက်ကျတယ်
Kakataka nikate. Kakataka nikate. Moraga wire. Moraga wire. Kata. Kataka sindure. Darutaka sanare. Darutaka sanare. Gandan nara. Gandan naraga luegu yoshine. Gandan naraga luegu yoshine. Puchapada. Puchaparaga shoutuire. Puchaparaga shoutuira apjepare. Tasoye mini. Shilongu piansopiavame. Parutaga lemiane. Irutaga sore. Nutaga nauchade. Kakataga nikate. Moraga wire. Kataga sindure. Darutaga sanare. Gandan naraga luegu yoshine. Puchaparaga shoutuire. Tasoye aukamine lelongu satwa bame. Pyaunara, pyaunara ga tataun tata shide. Bu pyaunara ga tataun tata mashibu. Pyaunara go, shigane bu surali telaye. Tataun tata mashibu sura tebego. Tuyama piparakamya. Tua pyaunara soye tataun tata shide. Bu pyaunara soye tataun tata mashibu.Adi nauka kanohada pinanji shide bu kanohada ka pinanji mashibu. Tule tutuwabe shigane bu sura lite layin. Ho bu mashibu sura tepegu tayautama piparekamya. Kanohada ka pinanji shide bu kanohada ka pinanji mashibu. Tasoye bokashilongu piansubia bame kataka sindure.Darutaga sanare, gandan naraga luegu yoshine, puchapataga shoutuire, pyaunaraga tataun tata shide, bu pyaunaraga tataun tata mashibu, kanohadaga pinanji shide, bu kanohadaga pinanji mashibu. Tazoyeno akansa toye, parama bai minene, turia bai minene rigo, yasi doma bepe parakamya, nao ya dimale akansa liye,မင်းလေးတွေကိုစပ်ပြီးတော့တင်သွားပေးပါအောင်မယ်ခင်ဗျာအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ